ပြန်ရှင်မှုတော့တကယ်ကိုစတင်ပြီးတော့ပြင်းထန်နေပါပြီဗျာเนาะအဲ့တော့ပထမဦးဆုံးအနေနဲ့ကိုကြဘွားရဲ့တုံ့သက်မှုလေးကိုကျွန်တော်စပြီးကြားချင်ပါတယ်ဗျာနှစ်ယောက်လုံးကိုကျွန်တော်အခုပဲကြည့်နေဟုတ်တကယ်အစိုးနှစ်ယောက်လုံးတကယ်အရန်ဝါရင်အစိုးတော်ရေးလို့ဖြစ်သွားတယ်ဆိုတော့ကောင်းတယ်နှစ်ယောက်လုံးတစ်ယောက်တစ်မျိုးစီအားရပါတယ်ဟာညီမကီးလေးနည်းနည်းနှိမ့်နေတဲ့တွေ့ဒီတချင်းရလေဒါပေမဲ့ဂျူဝက်ဆိုတော့ဟိုထပ်အထက်အများကြီးတော့ပိုစုံနိုင်အောင်မထွန်းနဲ့ now ကိုအောင်နိုင်မင်းရောပေါ့နော်ကောင်းတယ်အရန်အားရတယ်အဆင်ပြေတယ်အခုက speechless ဖြစ်နေဘာပြောရမှမသိဘူးဖြစ်နေမိုက်တယ် okay မင်းမီပထမဦးစားအနေနဲ့ကိုစားနေအတွက်စိတ်မကောင်းသူရွေးရအရန်ခက်နေရတော့စိတ်မကောင်းအခုရင်းမက်ကိုထမ်းပြီးသူရွေးရမှာပေါ့နော်stage ပေါ်မှာတီဆိုသွားတာနှစ်ယောက်ဆုံး perfect ဖြစ်တယ်ဒါပေမဲ့အော်ကိုစုံနိုင်တဲ့နှုတ်စီဘာလို့မစုံရအောင်လဲ baby တော့ဘာလို့စုံနိုင်လဲကွာညီမကတော့ I don't care for what အဲ့လိုပုံစံတော့နည်းနည်းရအောင်တော့မိုက်နေတည်ရမလား item ကတော့မိုက်နေရဲ့ကြောက်တဲ့ဟာပဲပုံစံတိတ်မတွေ့ရအောင်ဒီနေ့ကတော့ညီမလေးပူကြိုက်တယ်ဆင်းရဲချင်ဘူးဘွန်စီဒီမှာလည်းပြောပြီးတော့ဒီလိုတော့ပြောစရာမရှိပါဘူးဒါပေမဲ့အဓိကစိတ်ဝင်စားတာဇာနီဘလို့ရွေးမလဲဆိုတော့စိတ်ဝင်စားတယ်ဘာကြောင့်လဲဆိုတော့တို့နှစ်ယောက်အရင် live ဖက်ညီညီကိုပြောပြေသွားကြတယ်ကွာနှစ်ယောက်လုံးအဲ့တော့သူဘလို့ကြီးရွေးမလဲဆိုတော့ပဲဟိုစိတ်ဝင်စားပါတယ်အကယ်၍ဒီမှာဘသူပဲကြံခဲ့ကြံခဲ့ပါပြီးရင်နှစ်ယောက်တွဲအခွေတော်ထွက်လို့ရနေပါပြီဟုတ်တယ်အရင်လိုက်ပဲကြီးလို့ဒီကျမရယ်အကူဇာနီအနေနဲ့ပထမဆုံးသုံးသပ်မှုတွေကိုကျွန်တော်တို့နားထောင်ပါမယ်ပြီးတဲ့အခါကျလို့ရှိရင်အခုအနေနဲ့ရွေးချယ်မှာဖြစ်ပါတယ်ဆိုတော့ပထမဆုံးသုံးသပ်မှုတွေကိုစပြီးတော့နားထောင်ကြပါတယ်ဗျကျွန်တော်ဘလို့သုံးသပ်ခြင်းလဲဆိုတော့ဟုတ်တယ်ညီလေးကိုလည်းကိုအမြဲကိုရှိမှလည်းတောက်လျှောက်ပြောလာပါတယ်ဟိုဒီရာကြောက်နေလို့တော့မဖြစ်ဘူးပေါ့နော်ဒီပြိုင်ပွဲမှာကြောက်နေလို့တော့မဖြစ်ဘူးဒီနံပါတ်1နေရာထိသွားမယ်ဆိုရင်ဒီကြောက်တဲ့စိတ်ကရှိကောင်းရှိလိမ့်မယ်ဒါဟုတ်ဒါရှိတန်းတင်လို့မဖြစ်ဘူးအခုတင်းကလူတွေအကုန်လုံးကိုပြောခဲ့တဲ့စကားပါပဲနော်ဟိုဒီမှာအကောင်းဆုံးဖြိုးဖြိုးတင်ဆက်ဖို့ကိုလည်းအကုန်လုံးညီတူညီမျှပဲတိုက်တွန်းခဲ့တယ်ပေါ့နော် Okay ဒါဆိုလို့ရှိရင်အဲအလုံးလေးရေခုံနေမှထင်ပါတယ်တနင်္ဂနွေလောက်ကြီးရှုနေတဲ့ပြည်သူတွေလည်းရေခုံနေပဲထင်ပါတယ်ကိုဇာနီရွေးလို့ရပါပြီအေးရှိရနော်ဘေးတုတ်ချကျွန်တော်ဒါကုညီလေးနဲ့ညီမလေးပဲဟိုလုံးဝနှစ်ယောက်စလုံးကိုခေါ်ဝါးကျင်တယ်ဗောနော်ရွေးရတော့မယ်ဆိုလို့ရှိရင်တော့ညီမလေးကိုပဲရွေးလိုက်ပါတယ်ပါရစ်နတ်ကွန်ဂရက်ချူလေးရှင်ဟယ်လိုအခုလို့ရေခန့်ရတဲ့အတွက်တကယ်အယံဝမ်းသာတယ်တကယ်ဟိုလို့လုံးဝစိတ်ထဲမှာလည်းထင်လည်းမထင်တာတော့ဒါပေမဲ့ယူပြီးတဲ့အတွက်အာကိုအာယုတကယ်အယံရှိစုတင်တယ်အောင်နိုင်မင်းဗာမဲပြောချင်ပါသေးတယ်ခင်ဗျဘာပြောချင်လဲဆိုတော့ကျွန်တော်တချင်းလေးတွေထပ်ဆိုချင်သေးတယ်ကျွန်တော်လုပ်ပြချင်သေးတယ်ပေါ့ဗျာ chance လေးတစ်ခုလောက်request ပေါ့ okay ကျေးဇူးတင်ပါတယ်ဆိုတော့ပြန်တွေ့ရအောင်နော် okay အောင်နာမင်းတို့လက်ခုပ်တင်ကြားချင်ပါတယ်ဗျာโอ้ my god โอ้ my god the voice မြန်မာကို like and share လုပ်ဖို့မမေ့ကြနဲ့နော်